ကရင်နီပြည်နယ်ဒီမော့ဆွန်မြို့နယ်မှာအခြေဆိုင်စခန်းတွေကနေဆုတ်ခွာသွားတဲ့စစ်ကောင်စီတပ်ကအခုရက်ပိုင်းအတွင်းထိုးစစ်တွေပြန်လည်စတင်လာတာကြောင့်ဒေသတွင်းမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေပါတယ်။စစ်ကောင်စီရဲ့ဒီကြောင်တိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ကူအမြောက်များပါဝင်တဲ့ထိုးစစ်ကိုတော်လှန်ရေးအစိုးရကကြမ်းကြမ်းခံခုခံထားနိုင်စေဖြစ်ပါတယ်။ဒေသစည်းစစ်ရေးအခြေအနေတွေနဲ့အနာဂတ်မျှော်မှန်းချက်တွေကိုကရင်နီပြည်ကာကွယ်ရေးဒုဝန်ကြီးတဲ့ဖြစ်ကရင်နီတက်မတော် KA ရဲ့နိုင်ငံရေးဥဆောင်အဖွဲ့ဖြစ်တဲ့ကရင်နီအမျိုးသားတိုးတက်ရေးပါတီ KPP အတွင်းမှတစ်ခုတန်နေတဲ့ကိုမြန်မာနိုင်ငံကဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ပါဆရာအခုလက်ရှိကရင်နီပြည်ရဲ့နိုင်ငံရေးစီရေးအခြေအနေကဘယ်လိုမျိုးရှိနေလဲခင်ဗျာ။စီရေးရတော့ဒီတဲ့အတိုင်းပဲလိုင်းမှလည်းနိုင်စီတက်တယ်လို့ဒီမဆိုနောက်ပြန်ချမ်းကပြည်ဝတော်ပြည်ပြည်ထောင်လေးအဖြစ်ကြတယ်အခုဒီမနေ့ဆိုရင်လေနိုင်တော့စစ်ကောင်စီတက်ကတော့လက်နေကြီးနဲ့အများကြီးထုတယ်အလုံးသားတွေဝူချလာတော့ပူလာတယ်လို့တော့ပြောကြတယ်လေကောလို့ဖြစ်ပတ်ချားလေးဖြစ်နေတယ်လေကောဖြစ်ပတ်ချားအဲ့ဒီပြောလေပလောအဆူရိုဒီလောအဆူရိုဖက်မလေးအပွဲဖြစ်နေကရင်ပြည်ထဲမှာရှိတဲ့အခြေတိုက်စခန်းတချို့ကနေစစ်ကောင်စီတပ်တွေဆုတ်သွားတယ်လို့လည်းသိရပါတယ်။ဘယ်နေရာတွေကနေဆုတ်သွားတာလဲခင်ဗျာ။သူဆုတ်တော့ကုနာပြောတဲ့နေရာပဲဒီဟိုဒီမော်ရိုနော့ဖက်ချာဟိုတနေရာအဲသူတို့ဒီဒီဖက်ကဟိုတန်းတိုက်တဲ့နေရာလေနာမည်ကိုတို့သိဆိုလဲတို့အဲ့ဆက်မှာဒီဖက်ကနေစစ်စီဟိုဒီဘောထိုးစီပြန်လောက်တော့သူတို့ပြန်ဆုတ်သွားတယ်နော်ဒီနေ့နေအပြက်လာတယ်အခုထည့်ရတော့သူတို့ဒေသကထိုင်ပါတယ်ဆိုတာတော့မရှိသေးဘူးဟိုတန်ခွဲကဖြစ်နေတော့ရှိသေးတော့ဘယ်သူမှလည်းမထိုင်ဘူးပေါ့ဒါပေမဲ့ဒီနေရာကိုအတိအကျမထိုင်သေးဘူးဟုတ်ကဲ့ပါစစ်ကောင်စီဘက်ကစခန်းတချို့ကနေဆုတ်သွားပြီးတဲ့နောက်ပေါ့နော်ဒီဒေသကာကွယ်အဖွဲ့တွေတော်လည်းအဖွဲ့တွေကိုဒီမိုးဆုနမ်းမခုံဘက်ကိုဆက်ပြီးတိုးမလာဘူးပါတိုင်းကောင်းဆောင်တချို့ ਨੇ EO တဖွဲ့ကလာပြီးညှိနှိုင်းနေလို့လည်းသိရပါတယ်။ဘယ် EO အဖွဲ့ကလဲခင်ဗျာ။ဘာကြောင့်ညှိနှိုင်းလဲဆိုတာကိုသိပြရစီခင်ဗျာ။ကျွန်တော်တို့စီမားတော့တရားဝင်အပြောလာတာတော့မရှိဘူး။အာတွေ့တာလည်းမရှိဘူးကျွန်တော်တို့ဘက်ကဖြည့်ပြီးပြင်းနေတာ။ဒါကတော့သူတို့အောက်ခြေကဟိုပြောတဲ့ဟာပဲကြားနေရတယ်ကတရားဝင်တယ်လို့တော့ကျွန်တော်တို့ပြောလို့မရဘူး။ကျွန်တော်ကြားတာကတော့အဲ့ဒီမှာရေးထားတဲ့အတိုင်းပဲဟိုတည်ရတော့ဗောလေဘာသာရေးဖွဲ့ဆိုရုံမှာကတလေးရဲ့တက်ပဒိစ်ဒီနော်မာအဲ့ဒီမှာကလလတဆိုတာဟိုကုမီလာရောက်နေကျွန်တော်တို့ဖွဲ့စည်းစီကို KPPC ကိုတော့တောင်းဝေးဘာမှမတည်ရဘူးဒါအောက်ခြေကနေတိကျလာတဲ့ဟာတွေပဲရှိတယ်ဟုတ်ကဲ့ပါဆရာဒီလိုမျိုးညှိနှိုင်းမှုအပေါ်မှာကရင်နီလူငယ်တော်တော်များများကမကျေနပ်တာမျိုးဒေါသထွက်တာမျိုးတွေရှိခဲ့ပါတယ်ဒီလိုညှိနှိုင်းတဲ့အပေါ်မှာ KPP ကရောဘယ်လိုမျိုးသဘောထားရှိလဲခင်ဗျာကျွန်တော်တို့ကတော့တောက်လျှောက်ပြောလာပြီးဒီချိန်မှာအနာတိုင်းစစ်ကောင်ဆောင်တွေနဲ့ဟိုညှိနှိုင်းမှုလုပ်မှာမဟုတ်ဘူးနိုင်ငံရေးရာညှိနှိုင်းမှုလုပ်မှာမဟုတ်ဘူးဆိုတာပြောထားပြီးသားဖြစ်တယ်အဲ့လိုမျိုးကလည်းဒီဆင်းရဲမှုဒီညချိုင်းဆိုတဲ့ကောင်းစီအောင်မှာခဏခဏဟိုလာတယ်လေဆိုတော့ကျွန်တော်တို့အနေနဲ့တော့ဒီဟိုဘယ်လိုပြောမလဲဒီပိခရစေးရဲ့ညချိုင်းဆိုတာကဒီ2008ဖွဲ့စည်းအုပ်ချုပ်ဖို့ကြိုးစားဦးဒီအောင်မှာပဲတွားရတော့ဘယ်လိုမှမဖြစ်နိုင်ဘူးဆိုတော့ဟုတ်ကဲ့ကျွန်တော်တို့ငကူကလေးကတော့ပြောတာပြတာဖြစ်တယ်ဆိုတော့အခုညနိုင်မှုဝက်ဒီမျိုးအားဒီလာလောက်တာစိအနန်ရှိတယ်ဟိုတက်ဆိုးဆက်ဟိုရှိစေတာပဲဖြစ်လိမ့်မယ်လူထုဟိုကျုပ်ကဘာမှဖြစ်လာမှာမဟုတ်ကျွန်တော်တို့ကတော့ဒီလိုပဲမြင်ပါလေစိအနန်ချင်းဆက်ကျင်ရေးຫນွေဦးတော်လိုင်းကြီးဟာနှစ်နှစ်နီးပါးရှိလာပြီဆိုတော့ဒီတော့တည်းမှာတော်လိုင်းကဘလို့အနေထားမျိုးရောက်နေပြီလဲခင်ဗျာရဲ့ဒီဟာကတော့ဟိုပြောချက်ပါတယ်ဘာဖြစ်လဲဆိုတဲ့နိုင်ငံလို့တိုက်တာနဲ့ပြောရဲဆိုဟိုအားလုံးလေးဟိုအနာဒီဆက်နာရှိဖို့မတော်လာကြဘူးလေတိုင်းတားဝေပြပြောဟိုဒီပြမကလူဒီဝေပြပြော
အားလုံးကပါဝင်နေမယ်ဇီလိုတမျိုးသွားလိမ့်မယ်အခုကတိုက်တဲ့လူကတိုက်မတိုက်တဲ့လူကမတိုက်တော့ဟိုဒီလောက်ထိရောက်ပြီလေဆိုတဲ့အရောပြောခဲ့ပါတယ်ဒါမဲ့တော့လားလူဖြစ်ဒီအနာရှိတို့သူကအများစုကပေါ်လာနေတယ်ဆိုတော့လက်နက်ကန်ဖွဲ့စည်းတွေကဒီလူထုဖဲ့ရက်တီပစ်နေရက်တီဟိုရက်တီအမှန်ဖြစ်တယ်ဟုတ်ကဲ့လက်ရှိသရဏီပြည်နယ်မှာစစ်ကောင်စီကဘယ်နေရာတွေကိုထိန်းချုပ်ထားနိုင်ပြီးတော့တော်လိုင်းဝက်တွေကဘယ်နေရာတွေကိုထိန်းချုပ်ထားနိုင်ပြီလဲခင်ဗျာသူဒီစစ်ကောင်စီဖဲရတော့အများကြီးမြို့မှာပဲနေတယ်မြို့တော်မှာသူတို့တိုင်ရင်ဌာနချုပ်ရှိတဲ့နေရာတပ်ခန်းရှိတဲ့နေရာမှာပဲထိန်းချုပ်နိုင်တယ်လို့ပြောလို့ရပါတယ်ဥမာဒီမော့ဆိုဝဲကြီးလိုက်နေစေခုနပြောတဲ့အာနာမည်ကိုတို့ဒီကုန်းတာတို့အဒီလန်ကြောင်းဝန်ကြီးဆိုလာကြောင်းတစ်ခုရှိတယ်အဲ့ဒီမှာလာကြောင်းကိုသူဖိန်းဖိန်းဘူးလို့ဆရာစီပွဲဖြစ်တဲ့နေရာမျိုးအဲ့ဒါတော့ရှိသူတို့အတွက်ရှိတာစခန်းရှိတာနေမြေတစ်ခုလို့ဖြစ်နေတယ်နောက်မှာသူတို့တကယ်ဟိုရှိနေတာကတိုင်းဌာနချုပ်မှာပဲဟိုရှိတယ်ဒီမြို့ပေါ်မှာရှိတဲ့ရက်ကွက်တို့မှာသူတို့ကုန်ထင်းနေပါဘူးတို့ကြံတဲ့နေရာတွေကအဲ့ဒီနေရာကလွဲလို့ကြံတဲ့နေရာတွေကတော်လိုင်းရဲ့ဖွဲ့စည်းပြီးဟိုတော့လာလှုပ်ရှားနေတဲ့နေရာတွေဖြစ်တယ်တို့နေမြေရပြောရမယ်ဆိုတော့ဒီဖက်တော်လိုင်းရဲ့ဖက်ကဟိုထိတ်ချုံထားတဲ့ဣရိယကပူကျက်ပြတ်နေပေါ့သူတို့ကတော့တပ်စခန်းထဲမှာပဲတနတ်ချုံမှာပဲဟိုရှိနေတယ်အပြစ်ထက်တာတော့မရှိဘူးအခုဂရင်းနီပြည်ထဲမှာဆရာနာရှင်ကိုစန့်ကျင်တော်လှန်တဲ့အဖွဲ့တွေအများများတယ်ပေါ့နော်ဆိုတော့စစ်တိုက်တဲ့နေရာမှာအရေးကြီးတဲ့အဆင့်ဆင့်အမိန့်နာခံမှုစနစ်ကိုဆရာတို့ဘယ်လိုတိစောက်ထားလဲခင်ဗျာကျွန်တော်တို့ကတော့အတန်းနိုင်တလို့စုစည်းထားပါတယ်နော်ဒီဥမာဒီအများစုပေါ့လေဒီလက်နဲ့ကိုင်နေဦးတော်လည်းနောက်ပိုင်းမှာထွက်လာတဲ့ဖွဲ့စည်းဟိုလူငယ်တွေခမင်းများတော့80ရာခိုင်နှုန်း95ရာခိုင်နှုန်း80ရာခိုင်နှုန်းကတော့ဒီကျွန်တော်တို့စီဥ်စီချုပ်ဖို့ပဲသူတို့စီဥ်စီချုပ်ဝင်နေတဲ့သဘောတူထားလို့ရှိတယ်ဟုတ်ကဲ့အာကျန်တဲ့ PDF တချို့ကတော့တူတူ AUG အောက်မှာရှိတာရှိတယ်မရှိတာလည်းရှိတယ်အဲ့ဒါကိုကျွန်တော်တို့တတ်နိုင်ဆုံးတော့လက်တွဲဆောင်ရွက်ကြတာတော့ရှိတယ်သို့တော့သူ့မှာကအဲ့တူ background နဲ့တူရတော့ရှိကြတော့ဗောလေအနည်းစုပါပဲဟုတ်ပါပြီဖြစ်နေကျွန်တော်တို့အနေနဲ့ကတော့ဒီစစ်ကောင်စီကိုတိုက်ခိုက်တဲ့အဖွဲ့စည်းတိုင်းကတော့ပူပေါင်းဆောင်ရွက်မှုတော့လုပ်သွားမယ်ဟုတ်ကဲ့ပါຫນွေဥတော်လည်းထဲမှာပါဝင်နေတဲ့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေဟာသူတို့ရဲ့နိုင်ငံရေးရည်မှန်းချက်တွေကိုစီရှိကြတယ်ဗောနော် KPP အနေနဲ့ဘယ်လိုမျိုးနိုင်ငံရေးရည်မှန်းချက်မျိုးရှိလဲခင်ဗျအဲ့ဒါတော့နှစ်ချက်နှစ်ပိုင်းရှိတယ်ပေါ့နော်ဖွဲ့စည်းဒီဘက်လောက်ကနားလည်ထားမှာကအရင်တော့ဖွဲ့ချင်းစီရဲ့ဟို background တွေတာမပြချဘူးသူမှချက်ကိုမှချက်ကြီးရှိကြတယ်ဟုတ်ကဲ့နိုင်ငံရေးတော်လည်းလမ်းကြောင်းလည်းမပြချဘူးဒီချိန်မှာနားလည်ရမှာကဒါကဖွဲ့စည်းကိုချက်ခံပြီးမှဟိုတောင်းလိုက်ပြီးလောက်အောင်မဟုတ်တော့ဘူးလူထုကိုတရားလို့ကိုချက်ခံပြီးမှကောင်းလာရေးလောက်မှာဖြစ်တယ်အဲ့တော့အုပ်တီချက်ကယမချက်တွေကတခုတည်းပဲရှိရတော့ဘူးအခုဖွဲ့စည်းသူ့ဖွဲ့စည်းအဲ့ဒါဒီတသွင်းနေတော့ဒီကောင်းလာရေးအောင်မဟုတ်အခုကလူထုညာစုကတော်လိုင်းလုံနေပြီးတော်လိုင်းတည်းမှာပါဝင်နေပြီးဆိုရင်ဒါကလူထုတော်လိုင်းဖြစ်သွားပြီဆိုတော့ပရမချက်အနေနဲ့ကဒီလူထုကိုချစ်ခံတဲ့တော်လိုင်းလောက်ပဲသူ ਈ မချက်ကို ਈ မချက်ကိုချမ်းမြေမှာသူ့ရဲ့ ਈ မချက်ကိုပဲအာကျွန်တော်တို့တွားဖို့လိုတယ်အဲ့ဒါချက်ပေါ့နော်ဒုတိယတစ်ချက်နင်းဒီကျွန်တော်တို့ကတော့လက်ရှိအဖြစ်ကဒီပန်ဒရီတို့စုတူထောင်တဲ့ထဲမှာကျွန်တော်တို့ပါဝင်မယ်ဆိုတော့ဒီဘက်ရှိမှန်သေးတယ်ဆရာတို့အနေနဲ့ပေါ့နော်အခုလက်ရှိအမျိုးသားညီညွတ်ရေးအစိုးရ NGO ရဲ့တော်လိုင်းနဲ့ပတ်သက်ပြီးလှုပ်ဆောင်မှုပေါ်မှာဘယ်လိုမျိုးရှုမြင်သုံးသပ်လဲခင်ဗျာကျော်လေးတူတရားတော့ဟိုတတ်နိုင်ဆုံးဟိုဘောလေကုတိုက်လေအယူဂျင်းနဲ့လက်တွဲတာတွေရှိတယ်အယူစစီဆိုရင်အဲဒီတွဲတာထားတာတွေရှိတယ်
ရှိပါတယ်။အဝင်မှုတွေလည်းရှိပါတယ်။ဟိုအားရလောက်တဲ့အနေထားရှိလာလို့ဟိုမြေတော့ဟိုတော်နိုင်ဖြစ်နေတဲ့အတွက်ပေါ့လေကျွန်တော်တို့လည်းအားရလောက်တဲ့အနေထားမျိုးကတော့ရှိသေးဘူး။ဒီကံကအရင်ရေလောက်တဲ့ဟန်တွေအများကြီးရှိတယ်။ဥမာကိုင်းတာပေါင်းစုံနဲ့တူဘုံညနိုင်ဆွေးမှုတွေအကောင်းဖို့လိုတယ်။ပူပေါင်းပန်ဝင်မှုဟုတ်ကဲ့ပါအခုလိုမျိုးဖြည့်ကြားပေးတဲ့အတွက်ဆရာခုတ်တန်ရယ်ကိုမြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာ။